ဒီနေ့ကတော့အိမ်နာကကလေးတွေနဲ့အတူတူအတုံးဆောင်လှုပ်ဆောင်မှာဖြစ်ပါတယ်ဖြစ်ရပလော်လေးအဆုံးထိကြည့်ပေးကြပါအောင်ရှင်ဟောဟယ်လိုအားလုံးပဲမင်္ဂလာပါဖြိုးရပစ်ရနေပြတယ်ကျူစလိုက်ပါရဲ့ဒီနေ့ကကြတော့ဖြိုးသူတို့နဲ့အတုံးဆောင်လှုပ်ဆောင်မှာပေါ့နော်အတုံးဆောင်ကတော့တအားကြီးတော့မဆုံဘူးပေါ့နော်တင်မော်ဒီရဲ့ခောက်ဆွဲရဲ့ကြဆန်ရဲ့ထမင်းလုံးလေးတွေနဲ့ပဲတုံမှာဖြစ်ပါတယ်ဘိုက်ဆာနေကြပြီဆိုတော့ဖြိုးတုတ်ပေးလိုက်တော့ပါနော်စားချင်နေလားကျေးဇူးနမီ။ဒါကျေးဇူး။ဒီထမင်းလုံးကကြတော့ဖျော်တို့ဒီစီနီနဲ့နေတာပြီးတော့ပစုံချောင်းတွေလည်းထည့်ထားတယ်။ပြီးရင်ခေါက်ဆွဲ။ကဲတင်မော်ဒီများများကြိုက်တာ။ကြိုက်တယ်။အာကြိုက်တယ်။ထမင်းလည်းများများကြိုက်တယ်။ကြားစမ်းအောင်။ကြိုက်တယ်။အေးကြားစမ်းအများထည့်အေး။အေးထည့်အများကြီး။ညံလေးတုပ်ပေးမယ်ခဏလေးပါ။ကဲဒါစီနီစင်နေထက်မယ်ကဲပြီးရင်ဒါကတော့စီချက်ပေါ့နော်စီချက်ကတော့ဖြူကကျွတ်ုံညောကျွတ်ုံဖြူရောချက်ထားတယ်ပြီးရင်ဒီမှာမကြီးရထက်မယ်ပြီးရင်ညံပြရေးထက်မယ်ရုပ်ဒီကဆက်ဆက်လားမဆက်တဆက်လားထထဆက်ဆက်ဟုတ်ပြီဒါပဲကျမို့တဘူးလုံးလောင်းထဲလားတဘူးလုံးလောင်းထဲတအားဆောက်ပါမယ်ထထထကြိုက်ရေအချုံမောက်ကြံနေရအချုံမောက်ထဲလိုက်ပါမယ်စနေပါပြီကြောက်အဲ့လက်ပြောင်းရအောင်ရုံးရောကဲရပြီဆိုတော့ဆက်စားပါတော့မယ်ဒါအမအကြီးဆိုတော့အမပကံနဲ့ထဲလိုက်မယ်နော်တပါကမင်းကဲနိုတီတာကောင်းလားတယ်ကြလား3ယောက်ငါပြောပြမှာကြတဲ့လူကငါပြောပြမှာရမယ်ဒါကတော့မိုးဟင်ငါဟီးဒီနေ့ဖြိုးရိုင်းမှာမိုးဟင်ငါချက်တယ်လေအဲ့မိုးဟင်ငါချက်တော့ဒီမှာဟင်းရည်တွေကြံလို့တောက်မှာပါအတုံးနဲ့ရော့ Okay တိတ်ထားကြအောင်ကဲဆက်စားလို့ရပါပြီကဲဒီမှာစားတော့ကိုဇွန်ကိုစားပြီးဒီဟင်းရင်ကိုဇွန်နဲ့ကိုခတ်တော့နော်စားတော့ရပါဘူးစားကြပါအောင်ရှင်စားကြပါအောင်ရှင်ထားပါတော့မယ်ဟုတ်ဟွန်းအားလို့လဲတောက်ကောင်ပြီးရရှဲပါဒါအဖြိုးတခြားကလေးတွေပါခေါ်ပြီးတော့တွေးမလို့အများကြီးလောက်ထားပါတော့နော်မရှိကြဘူးအိပ်ပျော်နေတဲ့လူနဲ့နေတဲ့ဘက်ဆိုတော့အိပ်နေတဲ့လူနဲ့ဆိုတော့ဖရိုဒီရဲဘော၃ယောက်နဲ့ပဲစားလိုက်ရတာပေါ့နော်ဟုတ်ရင်အရင်ရတယ်ကောင想背米ဆိုလို့ရှင်လေဒီနေ့ဘာလုပ်ကြွေးမလဲဆိုတော့ဖြိုးလက်လက်မေးရနေမှာသူအဲ့ဒါနဲ့ဒီနေ့ကျတော့ဖြိုးမှာအတုံးဆုံးလဲစားခြင်းနေတာနဲ့တခါလေသူတို့အတွက်ပါလုပ်လိုက်တာပေါ့နော်ကောင်းကြရလားကောင်းကောင်းတယ်အဲ့ဒါကြီးไซมาซาดรอเวอตုတ်เลยเนี่ยมุหิงาเฮยเลยเนี่ยกวัตติอะอยู่อ่ะติชูอ่ะเอยก่อนเชียวသူတို့တော့ရောင်ဖြိုးတောက်ထားပြီးရမကြအများကြီးပဲမကုန်လားတဖြည်းဖြည်းနဲ့တောင်းဖြိုးနေတယ်လို့ပဲတစလုံးရောဟင်းရောမဟမ်
อาเฮ็ดล่ะตาเฮ็ดมาโอ้เฮ็ดยังไม่ชิรอเฮ็ดแท้มาไล่มั้ยเฮ็ดยังไม่ชิรอหนูก็เจอแล้วว่าไปเดี๋ยววายอ่ะใส่มาเวเป็นปวยซะพี่เอวะดีใจกล้าได้ล่ะมึงเสียงเนี่ยซาก็ว่ามามากูโน่เลยเปียวได้ประกันดิบาสับพรามันแต่ละยอดมาว้าวว้าพี่แม่อยู่ก็ไม่ได้ไม่ได้ไม่ได้พ่อแม่นี่เหรอที่บ่อยังไม่บ่อะกูรอพี่ว่าเลยอ่ะอาไปเลยด่าดีจะสโลว์ไม่กงเห็นนะพี่ว่าไม่กงเลยท่าด่าลูกพี่ว่ากูอ่อนซานไหนใหญ่เจสุติมาเลยอะกูรอซาไปเลยด้วยကဲဖြိုးဘက်တော့အဆုံးနေကြည့်ရှုပြရတရားပြနေတာကျေးဇူးတင်ပါတယ်နောက်ဘက်တွေကြောက်ရရှင်ဖြိုးဘာချက်ပြပြီဘာဆက်ပြအောင်လဲဆိုတာဆက်မကြည့်ရှုပြကြပါအောင်ရှင်တက်တာတဲ့လေးပြတယ်